နေစီးပွားရေးပါကုန်လုံးကွယ်နိုင်ငံရေးလူမှုရေးနဲ့စီးပွားရေးပါကုန်လုံးကွယ်ကလီကလီများရဲ့ဝီရေးဝီရေးများဆောင်ရွက်ကြပါလူပဲနော်ကလီကလီများရဲ့ဝီရေးဝီရေးများဆောင်ရွက်ကြပါလူပဲနော်အမျိုးသမီးလေရစီကွယ်လုံးဆောင်မှုကပြည်သူများအနေနဲ့ကတော့ဒီလိုကြီးပါဝင်မကွဲတို့များရဲ့နိုင်ငံနိုင်ငံလူခွင့်ရပြည်ဝဖို့ကအမှန်မဲဆောင်ရွက်ကြမှအောင်မြင်ပါပါသေးကြပါနဲ့မျော်လင့်ချက်ရှိပါသေးတယ်ဆောင်ရွက်ပါမယ်သူများဆူရဝဲဓာတ်တူပဲခွဲမာနာရဲ့အယောင်ရဲ့တူမြေတူနဲ့ခွဲပြလဲတိုင်းရင်သာဆွေပေါ်တွေဓာတ်တူမခွဲတဲ့မောင်ရဲ့နှမရဲ့ဆူရာဟာလဲတရန်တဲ့ခွဲလူခွင့်ရေးဆူရဝဲဓာတ်တူပဲခွဲမာနာရဲ့အယောင်ရဲ့တူမြေတူနဲ့ခွဲပြလဲတိုင်းရင်သာဆွေပေါ်တွေဓာတ်တူခွဲတဲ့ရဲ့နှမရဲ့ဆိုရာဟာလဲတန်းတဲ့ခွေခွေရင်များကိုချူပေါင်ရန်လဲမတင်လဲဟောတို့ကာခွေမဲစူပေါင်းလို့ရဲ့ခွေရင်များကိုချူပေါင်ရန်လဲမတင်လဲဟောတို့ကာခွေမဲစူပေါင်းလို့ရဲ့ဒီညို့ဆိုခွေရင်မဲအာလုံးစန္ဒရာနေကြီးခွေစူပေါင်းပါဝင်လို့ရဲ့လုံးဆောင်မှုကပြည်သူများမိနေကတော့သူကြီးကြီးပါဝင်မကွဲတို့များရဲ့နိုင်ငံနိုင်ငံလူခွင့်ရပြည်ဝမှုကအမှန်မဲဆောင်ရွက်ကြမှအောင်မြင်ပါပါသေးကြပါလေညှော်လင့်ချက်ရှိပါသေးတယ်ဆောင်ရွက်ပါမယ်သူများပြလေတိုင်းရင်သာဆွေပေါ်တွေဓာတ်တူမခွဲတဲ့ဘောင်ရဲ့နှမရဲ့ဆိုရာဟာလဲတန်းတဲ့ခွဲလူခွင့်ရေးဆိုရာဝဲဓာတ်တူပဲခွဲဘာသာရဲ့အယောင်ရဲ့တူမြင်တူနဲ့ခွဲပြလေတိုင်းရင်သာဆွေပေါ်တွေဓာတ်တူမခွဲတဲ့ဘောင်ရဲ့နှမရဲ့ဆိုရာဟာလဲတန်းတဲ့ခွဲခွင့်ရေးများကိုချူပေါင်ရန်လဲမသိနဲ့ပေါ့ပါဝင်လို့ရဲ့ပြည်သားဖို့ခွဲသူများလို့ဆိုတယ်ဒုနိုင်ငံဒုတအောင်လုံးဆောင်မှုကပြည်သူများဒီနေ့ကတော့ဒီကြီးကြီးပါဝင်မခွဲသူများရဲ့နိုင်ငံနိုင်ငံလူခွင့်ရပြည်ဝဖို့ကအမှန်မဲဆောင်ရွက်ကြမှအောင်မြင်ပါပါသိကြပါရဲ့ညှော်လင့်ချက်ရှိပါသေးတယ်ဆောင်ရွက်ပါ